ကျွန်တော်တို့ရေဦးလမ်းမကြီးပေါ်မှာတက်ပြီးတော့သပိုင်းမောင်သပိုင်းစစ်ကြောင်းထွက်နေတာဖြစ်ပါလေ။အောင်မွေးရှိမယ်